မင်္ဂလာပါရှင်မင်္ဂလာပါဒီနေ့ကျမနည်းနည်းလေးနောက်ကျသွားတယ်နောက်ကျသွားတယ်ဆိုတာဈေးသွားတာလေးနည်းနည်းနောက်ကျသွားတဲ့ခါကျတော့မိုးတွေကလည်းအရန်ရွာတော့လေနည်းနည်းလေးအာနောက်ကျသွားပါတယ်နော်အဲ့ဒါအခုမှဒီမှာပြန်ပြန်ရောက်ရောက်ချင်းမယ်ရောက်ရောက်ချင်းစိတ်တွေကလည်းတုံရတဲ့ခါကျတော့အဲ့ဒါဒီတစ်ပတ်ကတကယ်တော့ကျမကလေဒီတစ်ပတ်ကိုပေါ့နော်ဒလီရောင်းတာလေးကိုနားပြီးတော့မှဒီစနေတနင်္ဂနွေရောင်းတဲ့အာကျမရဲ့အိမ်ထဲမှာရောင်းတဲ့ဟင်းပွဲတွေကိုပေါ့နော်ကျမမြန်မြန်ဆိုင်ဆိုင်လေးလုပ်မယ်ဆိုပြီးတော့မှကျမစိတ်ကူးထားတာပေါ့လीစိတ်ကူးထားတဲ့ခါကျတော့အရန်နဲ့ပင်ပန်းနေတာဖြစ်တဲ့အတွက်ကျမဒီတစ်ပတ်ကိုအာဒလီဘာဒီပို့တာလေးကိုနားမယ်ဆိုပြီးလှုပ်ထားပြီမယ်နားလို့မရတဲ့အခြေအနေလေးဖြစ်သွားတဲ့ခါကျတော့ကျမဒီတစ်ပတ်မှာဟင်းပွဲလေးအများကြီးတော့မဟုတ်ပါဘူးရှင်ကျမပွဲ30ပဲရောင်းပေးမှဖြစ်ပါတယ်နော်အဲ့ဒီပွဲ30ကတော့ဘာလဲဆိုတော့ရှာရှာပါပါပေါ့နော်ကျမချက်လဲချက်ခဲတယ်ဟိုတော်တော်လေးလဲချက်ခဲတယ်ဘာဖြစ်လို့လဲဆိုတော့ဒီဟင်းကိုချက်ရတာတော်တော်လေးလဲလက်ဝင်တယ်နောက်တစ်ခုကကျတော့အရန်လဲအဲ risk ယူရတဲ့ဟင်းလေးဖြစ်တာဖြစ်တဲ့အတွက်ကျမဒီဟာလေးကိုမချက်ဘူးပေါ့နော်ဒါပေမဲ့ဘလို့ဖြစ်သွားလဲဆိုတဲ့ခါကျတော့ဖြစ်သွားတဲ့အကြောင်းရင်းကဒီငကြီးချက်တိုင်းအရန်ကောင်းတယ်ဒီတစ်ခါကျမယူလာတာပေါ့နော်အဲဈေးကလည်းတော်တော်လေးပေးရတယ်ဈေးကလည်းတော်တော်လေးပေးရတဲ့ခါကျတော့ကျမကဲကောင်းကောင်းလေးနဲ့ပေါ့နော်ကျမဒီအချောက်ချမ်းနေရောင်းတဲ့ချိန်မှာလကုံတဲ့ခါကျရောင်းမယ်ဆိုပြီးတော့မှအဲစိတ်ကူးပြီးတော့မှကျမငကြီးချက်တိုက်တွေကိုပေါ့နော်အဲအယိုးထုတ်ခေါင်းချိုးပေါ့နော်အဲ့ဒါလေးကကျမတို့ဒီငကြီးချက်တိုက်ကိုကျမရဲ့ငကြီးချက်တိုက်ကိုစားပြီးတဲ့လူတွေကတော့သိပါတယ်နော်စားဘူးတဲ့လူတိုင်းကဘာဖြစ်လို့လဲဆိုတော့ကျမခေါင်းချိုးအယိုးကိုကကိုထုတ်ပြီးတော့မှဘလို့မျိုးလောက်တာလဲဆိုတော့ကျမကအာဒီရေနွေးနဲ့ပေါ့နော်ရင်နွေးနဲ့တိတ်တိတ်ချာချာလေးအဲတိတ်ချာလေးကိုဟိုဖြော့ဆေးရေလေးတက်တက်လေးဆေးပေါ့ဆေးပြီးတော့မှတိတ်တိတ်ချာချာလေးလှုပ်တာအဲ့လိုလေးလှုပ်ပြီးတော့မှကျမကကျွတ်ကျွတ်ကလေးကြော်တာကျမရဲ့ငကြီးကြောက်ဆိုလို့ရှိရင်စားပြီးတဲ့လူတိုင်းသိတယ်ကျွတ်ရွမွနေတာပေါ့နော်အဲ့လိုမျိုးကြော်တာကြော်တဲ့ခါကျတော့ကျမဒီနေ့ကတော့အဲမနေ့တုန်းကကျမအမမွေးနေအဖေနဲ့အမေကိုလည်းကျမအဲဟော့ပေါ့လေးကျွေးချင်တာနဲ့အပြင်သွားလိုက်တာသွားလိုက်တော့ကလေးတွေကိုအဲဒီဥစ္စာလေးကိုတော့လုတ်ပြီးတော့မှကျမဒါလေးကိုကြော်တက်ပြီလားဆိုတော့ကြော်တက်ပြီဆိုတဲ့ခါကျကျမကြော်ခိုင်းလိုက်တာကြော်ခိုင်းလိုက်တဲ့စိန်မှာကျမငါးပါးတွေမောက်သွားတာပေါ့ကျမလည်းပြန်လာရောအဲမနဲ့ကျတော့ကျမကြည့်လိုက်တဲ့ခါကျတော့ကျမဒီငကြီးချောက်ကိုဟိုကြော်ထားတဲ့ quality ကိုကျမလုံးဝမကြိုက်ဘူးဖြစ်သွားတယ်မကြိုက်တဲ့ခါကျတော့ကျမဒီငကြီးချောက်ကိုရောင်းတဲ့အချိန်မှာတကယ်ကိုတေးသေးတက်တက်နဲ့လုတ်ပြီးတော့မှရောင်းတယ်ကျမရဲ့ငကြီးချောက်ဆိုသူများနဲ့မတူဘူးပေါ့နော်အဲ့လိုဖြင်းတွဲတွဲဖြစ်တာမျိုးလည်းလုံးဝမကြိုက်ဘူးဆိုတော့ကျမအဲ့ဒါလေးကိုဒီနေ့မှာတော့ကြည့်လိုက်တဲ့အခါမှာကျမဘလို့မှကျမရဲ့ customer တွေကိုဒီအကြော်အလော်အနေနဲ့ရောင်းပေးဖို့အတွက်ကိုကျမလုံးဝစိတ်မချမ်းသာတဲ့ခါကျတော့ကျမအဲ့ဒါလေးကိုမရောင်းတော့ဘဲနဲ့မလုပ်လိုက်လဲဆိုတော့ဒီငကြီးချက်တိုက်အယိုးထွင်လာပြီးတော့မှကော့ပြန်နေတဲ့ဟာလေးကိုကျမကကိုင်းခင်းချင်းသီးနဲ့မကြီးအနစ်ကလေးနဲ့ငရုတ်သီးစိမ့်လေးနဲ့ပေါ့နော်အဲတကယ်အဲ့ဒီလိုမျိုးတောချက်ကလေးစီပြန်လေးဣနေအောင်ကျမချက်လိုက်ပြီးတော့မှကျမကဲကျမချက်တဲ့လူတွေပွဲ30လောက်ပဲချက်လိုက်ပြီးဆိုတော့ तू ကအရန်ကိုအဲပယ်ရတာတွေအကောင်းတွေရောအယိုးတွေရောအကုန်လုံးပယ်ရတာများတဲ့ခါကျတော့အဲတော်တော်လေးကိုလည်းအဲကြုံသွားတဲ့ခါကျတော့ပေါ့နော်ဒါပေမဲ့လည်းကျမကပေါ့နော်ကဲဘာပဲဖြစ်ဖြစ်စားရတဲ့လူကအမျက်ဖဲဆိုပြီးတော့မှကျမဒီတစ်ပတ်မှငကြီးချက်ကြိုက်ကိုကျမမကြီးနစ်ကလေးနဲ့ဒီလိုလေးပေါ့နော်အဲချင်းဆက်ကလေးကျမချက်ပေးมาဖြစ်ပါတယ်ဒါလေးကတော့ပွဲ30ပဲရပါမယ်ရှင်ပွဲ30ပဲရမယ်အဲ့ဒီမှာဒီတစ်ပတ်မှာတခုကကျမဗာလဲဆိုတော့အဲတခုကျမက promotion နေအဲလောက်တာရောကျမချက်တဲ့လူတွေကိုလက်ဆောင်ပေးတာပါဗောနော်အဲ့တော့ဒီငကြီးချက်တိုက်ကိုကြော့သူကြော့ထားတဲ့အချိန်မှာဒါလေးကတော့ဟိုပေါ့သူ့ရဲ့အစအနကလေးတွေဗောနော်သူ့ရဲ့အစအနလေးတွေကိုအဲဟာလေးတွေနဲ့ငေုပ်သီးဆက်ဆက်လေးနဲ့ဟိုတိုက်ပြီးမှတော့မကြွ့ရဘူးပေါ့နော်ဒါပေမဲ့လည်းကျမချစ်တဲ့လူတွေကိုလက်ဆောင်ပေးချင်တာဖြစ်တဲ့အတွက်ဒီတစ်ပတ်မှာ9000ဘူးအထက်ဝယ်ယူတဲ့လူတိုင်းကိုကျမကနေပြီးတော့မှဒီငကြီးချက်တိုက်တပူလက်ဆောင်ပေးမှဖြစ်ပါတယ်အဲ့တော့အမ်ညင်းဆန်ဆန်လေးမာတဲ့လူဆိုလို့ရှိရင်ပေါ့နော်ဒီငကြီးချက်တိုက်ချက်နဲ့ပါဝင်ပြီးတော့ဒါလေးကိုဟိုလက်ဆောင်ပေးမှဖြစ်တယ်ဒါလေးကတော့တပူကိုကျမရောင်းတာကတော့တပူကို1000ခွဲရောင်းတဲ့ဟာပေါ့နော်1000ခွဲရောင်းတဲ့ဟာကိုကျမ9000အထက်ဝယ်ယူတဲ့လူအယောက်20နဲ့2ယောက်ပေါ့20နှစ်ယောက်ကျမဒီက20နဲ့2ဘူးထွက်တော့22ယောက်ကိုပထမဦးဆုံးမာယူတဲ့20နဲ့2ယောက်ကိုကျမဒီတစ်ပတ်မှာလက်ဆောင်ပေးမှာဖြစ်ပါတယ်နော်အဲ့တော့9000ထက်ဝယ်ယူပြီးတော့အဲဒီငကြီးကြက်တိုက်ချင်းဆက်ဟင်းလေးအပါဝင်ပေါ့နော်ကဲအဲ့တော့ကျမအခုမှအပြင်ကလည်းပြန်လာဘိုက်ကလည်းတော်တော်လေးစာနေပြီအိမ်ထဲရောက်ရောအိမ်ထဲရောက်ရောတိတဲ့အတိုင်းပဲအာခိုင်းထားတဲ့ဟာတွေကိုလည်းအဲ့လိုမလုပ်ထားတာကျမစိတ်ကလည်းဟိုတော်တော်တုံနေတာဒီနေ့ကတော့လေစိတ်ကတူရတယ်အမတို့ရေနော်အလုံးလောက်တာကိုစိတ်နဲ့ကိုကိုမဟုတ်တော့သူမ
ောက်ခိုင်းရတော့လေတော်တော်ကိုစိတ်ဆိုးရပါတယ်စိတ်တော်ရပါတယ်အဲအဲ့တော့ဒီမှာဒါလေးကိုကျွန်မအခုဒီလိုလေးချက်ထားပါတယ်เนาะဘလို့မားမလဲဆိုတော့အမကြီးဒါလေးကတော့နေပို့လို့မရဘူးဒီဟင်းကတော့ဟိုဘယ်ဟိုပါပဲเนาะဒီရန်ကုန်မြို့တွင်းမှာပဲရှင်ရန်ကုန်မြို့တွင်းမှာပဲเนาะအဲ့တော့ဒီမှာဒါလေးကငကြီးကြက်တိုက်ပေါ့เนาะငကြီးကြက်တိုက်လေးကိုငကြီးနှစ်ကလေးနဲ့မြုပ်သီးစိမ်းလေးနဲ့ကျွန်မဒီလိုလေးဆက်ဆက်ကလေးအဲ့လိုလေးချက်ပြီးတော့မှပွဲ30ပဲရပါမယ်တပွဲကို2000ခွဲပဲကျွန်မရောင်းပေးတာဖြစ်ပါတယ်เนาะ2000ခွဲလုံးဝကျွန်မအရင်ရုံပဲဒီတစ်ပတ်ကဒီဥစ္စာလေးကိုကျွန်မရောင်းပေးတာဖြစ်ပါတယ်เนาะအဲ့တော့စားကြပါအောင်ရှင်ဒါလေးကိုကျမကတော့အတုအမြုပ်ကလေးနဲ့ကျမစားပါမယ်ဘိုက်ကလည်းတော်တော်စားနေပါပြီအဲ့တော့အမတို့ရေစားကြပါအောင်မင်းရေတစ်ခွက်ပဲရေရင်းရလေအမတို့မာဖြစ်အောင်မာပါကျမဒီဥစ္စာကိုလည်းချက်ခဲပါရဲ့နောက်တစ်ခုကဟင်းကအရန်ရတာရှိပါရဲ့နော်ကျမကိုင်းခန်းခြင်းသီးနဲ့မကြီးအနစ်နဲ့ရုပ်တီစိမ့်လေးနဲ့အဲ့လိုလေးနော်ဒီကြော်ထားတဲ့ဟာကိုတေချာပြန်ချက်ပေးတာပါဟင်ဒါလေးကနှစ်သိန်းအပေါ့ sorry နှစ်သိန်းခွဲပါပြီခွဲပြီ2000ခွဲပါရှင်အမတို့ဒီငကြီးကြက်ပိုက်စီပြန်လေးက2000ခွဲပါပွဲ30ပဲရပါမယ်အဲ့တော့5000အထက်ဝယ်ယူတဲ့လူတိုင်းကိုကျမကဒီဥစ္စာလေးတပူ20နဲ့2ယောက်ပဲပထမဦးဆုံးလာတဲ့22ယောက်ကိုပဲလက်ဆောင်ပေးမှဖြစ်ပါတယ်เนาะ22ယောက်ပါဒီတစ်ပတ်မှာအကျော်တော်အနေနဲ့ကတော့ပဇွန်ကြောင့်ငံပြားကြီးကျော်ပဇွန်ကြောင့်ငံပြားကြီးကျော်ကတော့1000ခွဲပါရှင်နောက်ဒိန်ချင်ရပါမယ်ဒီတစ်ပတ်မှာကျမရဲ့ဒိန်ချင်4500ပါနောက်တစ်ခုကတော့စိတ်မွားအဆက်ကျော်ကတော့အဲနဲပါတယ်စိတ်မွားအဆက်ကျော်15ဘူးတော့ပဲရှိပါတယ်ဒါလေးကတော့18000ပါရှင်18000ပါရှင်ပြီးတော့အဲကျမရဲ့ငရုတ်တီးမုံတို့ခွဲချမ်းတို့အဲ့ဓာတွေကတော့ခါတိုင်းဈေးပဲပေါ့နော်ငံပြာကြီးတို့အဲ့ဓာတွေကိုတော့အမတို့အဲမာယူပါမြစ်ချင်လိုချင်တဲ့လူမြစ်ချင်ရှိပါသေးတယ်နော်ကဲအဲ့ဒီတော့ကျမဒီမှာစားကြပါအောင်ရှင်တို့မြုံနဲ့လေအရင်လိုက်တော့အရင်လိုက်တော့နော်တကယ်တော့ဒီဘက်ကိုကျမဂလီနားမယ်ဆိုပြီးတော့အကုန်လုံးစီစဉ်ထားတာ။ဒိုင်းကရက်ရက်သွားတယ်။နော်။ဒီလိုအတို့မြုံလေးနဲ့အဲ့လိုလေးစားအရန်ကောင်းတော့ဟုတ်လားမတော်ဒိုင်းကရက်သွားတာကဲမင်းကတော့မင်းကပြက်သွားတဲ့ခါကျတော့ကျမဒေတာလေးနဲ့လွှင့်လိုက်ပါလေမကြီးကြတဲ့ဟင်ကမမြလေးမှနော်ပွဲ30ပဲလို့မှပြီးတော့20နဲ့2ဘူးလက်ဆောင်ပေးမှနော်22ဘူးဒါမှမဟုတ်အဲ့ဒါလေးကိုစားပြီးလို့ရှိရင်တော့ဟမ်မကြုတ်ဘူးလို့မပြောနဲ့တကယ်မကြုတ်ဘူးเนาะအရင်မကြုတ်ဘူးเนาะကျမအဲ့ဒါလေးကိုတခါလေးပြောပါတယ်ဒါကြောင့်မို့လေကျမအရင်ပြင်မနေဆိုတော့ဘယ်ဟာဖြစ်ဖြစ်ဘယ်ဟာဖြစ်ဖြစ်ကျမချိန်ကျမလက်ပဲကျမလှုပ်ချင်တာနည်းနည်းလေးမှကျမမာလေးအားကိုးရမဲ့လူမရှိသေးတဲ့ခါကြတာလေကျမကအဲ့ဒါကိုချိန်ကိုလက်နဲ့ပဲလှုပ်မှမဟုတ်လို့ရတော့လေအဲ့ဒါစိတ်ဆင်းရဲရတာစိတ်ဆင်းရဲရတဲ့ခါကြတော့ကျမနောက်ပိုင်းကျတော့ဘယ်သူ့ကိုမှမခိုင်းတော့တာအဲ့ဒါပြမန်းတော့လဲပြီးတော့ပဲတေရွားပါစေတော့ကျမလေးကိုယ့်အကူပဲလောက်တယ်ကိုယ့်အကူပဲလောက်လိုက်တယ်ဘာဖြစ်လို့ဆိုတော့အဲ့စိတ်ဆင်းရဲတဲ့တောင်မခံနေတာသမီးစားမြန်နေလို့ရတယ်စိတ်လည်းမြန်နေစိတ်ကမြန်လားမင်းနဲ့အမကျမဟဲ့ဒါမလို့သိဘူးလားလို့ပြောရင်ကျမပြက်ပြက်ပြက်ဆိုယူပြီးတော့လောက်လိုက်တာအဲ့လိုလူမျိုးနပွဲယူထားပြီလေဟုတ်ကဲ့မဟုတ်ကဲ့ဖို့ထားတော့မရောကောင်းတာတော်တော်ကြီးကောင်းတာဒီလိုလေဒီလိုလေးချက်ပေးတာနော်တို့စရာနဲ့
都是阿里阿里路阿松林呢那当官吧行那当官嘛严胆咯怎么的新鲜标啦严胆咯马路我记得在过里我记得在这边打不了来说马路地点咯哎呦的哦搞你哦阿高龙呢这边打是当官比亚的好怎么回他啦嗯，就这边我，俺养照片下来嘛喽，俺养照，比较这边个没下来点路的，就这边俺养照不东西也没嘛，俺养照个不东西也把没嘛喽，俺养照个来东当歪把行，俺养照个来，我把我说的俺养照那当歪怎么来的了？我说谁的话骗人？那当歪嘛，俺养照个那当歪吧。这地方我要找不东西呀吧没呢不东西呀吧没马路没面临嘛呢哪里哭啊哪里哭啊把来说了你搞外的啊这多搞哪我记得在视频这多搞哪这多搞哪嘿那么你这个搞哪么嘿你的妈记得记得来三呢这多搞没不如你搞嘛么子有，俺们嘞，突然拉路了，喏哒，这哎侬做些啥呢？那里，乌龙家嘛么？俺们嘞，突突路了，把拉路了，俺们嘞，俺应该直接来不干么？乌路啊嘛，嗯，我老讲咯，我东西还要嘛？那三奶奶要讲？拿刀啊！切，我有在等啊，我有在做的啊。这不来烧羊嘛？喏，嗯，不为人，没人找我呢，不为人，没人找人，谁么？谁么找人？没爸爸呀，没表爸呀嘞？那不也等些是咯？拿刀你让俺也皮皮呀？阿娃的六盖，来六三，嗯，你越来越三，明明老，你不要打困啊，明明老嘛瑞，没别端，哎呦。我把西部吧嘞，我把西部吧嘞，苏蒙切，新加坡新加坡说开米罗波嘞，妈呀，新加坡路嘞，说罗些马莎尼家发呆，喏，我们嘞高价加罗尼嘛，这个我，那几家在这不哎，那人家在这不，阿罗又来嘛，阿拉送阿刀，那三年那样喏，把他妈我说那三年要过去嘛，他当官了，那几家在，阿啥叫来上班嘛，他们带着我们就不。卡偏偏好点，马路么啥啥么高么路了么比较完了喏。明明老马路耶，这班嘞，嗯，这班我没有你妈嘞，这班叫你妈嘞来嘛，这班上多多嘞，啊八点下二万六嘞，这辛苦家了，在你哪呢？在你人西的家了。阿妈播了，身边的，吃饭了，身边的有哪尼嘛哩喏，炒菜嘛，阿妈也眼眼照着，谁打照着啥？眼眼照泡着，谁打照着？不是让俺们家照着，谁来拍汤喽？你就把谁来拍汤来办喽？谁来拍汤啊？在当官吧行？这里拍汤啊，就当官吧，喏。我直接带钱呀，我直接带四遍，那当官嘛。东药刚刚啥路呀？
ลูต้องอยากก้าวเข้าซาลูยังทีเป็นการตะลงป่าเนาะต้องอยากก้าวเข้าซาลูยังเลยมาลูกแต่เนื้อที่เนี่ยไอ้ทำไมที่ว่าตะลีเนาะใส่ตาจังไม่ยังจังฮะยามาสิเนี่ยเราก็นับบุญชี้จัดได้ก็นับบุญไม่ปลุกเลยอะไรส่วนยันนับบุญเป็นชั่วตัวละไม่เป็นชั่วเส้นยาวตัวละไอ้มาต้องมีเปลวไปเลยไหมเนาะไม่ปลุกเลยส่วนเปลวไปเลยไหมเนาะแต่บัวอยู่เดี๋ยวเขาเก็บมาสิยามาเปลวไม่เจอกันหรอกยศอะมาเจ้ามาจะมาแต่มีจะมาตาเราทำไมเนี่ยน้าเราประกันให้ก่อนไหมจะมาตาเลยตัวเจ้าจอเนี่ยทำไมซ่ามาลูเดสุดจะตาจอท่าปีเลยปีเลยปีเยอะจะมาเฮเนี่ยน้าประกันน้าซ่าเนี่ยอะลูน่ะเสร็จปีได้เฮ้ยดีเด้อโอเคเงี้ยก็เนาะไอ้รอมาเลยทีนี้บักก็รอมาจี้จะไปมาจี้เนี่ยกะเลเนี่ยชินซัดฉะไปแล้วนะครับปฐมอุซง 5,000 แท้มาอยู่ได้หลู20เนี่ย2รอบกู 5,000 แท้เนาะมาอยู่ได้20เนี่ย2รอบกูตูยาวน่ะซี้ไม่จี้บ่าวูเด้ซี้ไม่จี้บ่าวน่อเด้นี่กินอะไรมันนี่อะไรเลยฮอปปอตตัวสาง5ติ้งแล้วจ่ายแบบเราโน่เลยเปียกๆอะไรมาเปียกๆอะไรเปียกๆอะไรเนาะมาไอ้ยังเจ้าตะบูเต็งเงินต้องพูดเลยโอเคมาก้าวน่ะมาไอ้หลบเปียงตะเน่งขังซะเลยฮินเนี่ยมาฮินเฉยเนี่ยมามาเองเนี่ยสนิวเนี่ยจ้าวยังเบเฉยยังเลยมันไม่เว้ยไอ้เฉยนี่เราไม่มีเนี่ยพอพูดเลยสุดยังงงเนี่ยหลังจากว่าจม่าเลยไอ้ฉิ่งนี่ပြောလို့မရလို့မဒါပေမဲ့ဒီဥစ္စာထမင်းစားချိန်မီပို့ပေးတာနော်မနော်ထမင်းစားချိန်အမီပို့ပေးတာပါရှင်ဘာအရွက်တို့စားရလဲဆိုတော့ကျမတို့စားတဲ့အရွက်တရားရင်းတော်သိကျမခြံနေရခူးလာရင်းတော်သိရုပ်ဒီအဝါဒီနော်ခရမ်းကျွတ်ဒီရိုးရမုံငင်อันตุซาบาลูยะเลยสัวมามักกินซามุเอมัจีจัดไต6ซาเมียนๆมาไล่เนาะเมียนๆมาไล่ไม่อยากไปนี่เมียงัจีจัดไต6ซาก็มัจีนิดกะเลเนี่ยก้านคันจินนี่เนี่ยหยุดตีซิงนี่เนี่ยซีเปลี่ยนเนี่ยเอาฉัดตาเนาะเมียนจอกตะบูอ่ะ2000กว่าแท้ๆเอง2000กว่าเนาะพုတ်พี่ตา30ตาอติป่ะแหละอายุดิบาดิบ้ามันบ่าวบู30ไปยามဒါရီကဘူး30ပဲရမယ်เนาะပြီးတော့စိတ်မွအဆက်ကြောစိတ်မွအဆက်ကြောကတော့12ဘူးတော့ပဲရမယ်ဒိန်ချင်ရမယ်ဒီတစ်ပတ်ဒိန်ချင်ရမယ်နောက်ပဇွန်ချောင်းငံပြားကြီးကြောဘူး20ရတယ်ပဇွန်ချောင်းငံပြားကြီးကြောเนาะနောက်ကြာကျမရဲ့အချောက်ချမ်းနေငံပြားကြီးတွေခယူစီတွေဒီမှာမက်ကာရှက်မက်ကာရှက်ခယူစီเนาะအဲ့ဒါတွေရပါမယ်မြစ်ချင်မြစ်ချင်မြစ်ချင်လိုချင်တဲ့လူရသေးတယ်မြစ်ချင်เนาะလက်ဆောင်ရလားဆိုတော့အမတို့ page မှာတွားမှတ်ပြီးတော့မှကျမတို့나ယီနဲ့ကြည့်ပေးတယ်나ယီနဲ့ကြည့်ပေးတယ်နော်အခုကျမစလွှင့်ရနေစပြီးတော့မှတက်လာတဲ့ဟာပေါ့22ဘူးပြည့်လာနေတော့ကျမတို့ကလက်ဆောင်ကိုပိတ်လိုက်တယ်ပေါ့နော်တမင်တက်တက်ကျမချစ်တဲ့ customer တွေတက်တက်ကိုပေးတာနော်ဒီဥစ္စာကျမတကယ်လို့ရောင်းလို့ရဒီမကြီးချတိုက်ကတက်ပြီးတော့မကျွတ်ဘူးမရွဘူးပေါ့နော်အဲ့တော့ကျမရောင်းပေးလိုက်လို့ရဒါမှကျမမရောင်းဘူးကျမဒါလေးကိုလက်ဆောင်ပေးတာပါနော်ကောင်းချက်ကတော့ကဲမတော်စိတ်ငရုပ်ဆက်ကဘယ်လောက်လဲဆိုတော့စိတ်ငရုပ်ဆက်စိတ်မွငရုပ်ဆက်ကြောအဲ့ဒါ18,000ရှစ်18,000နော်ကျွန်မပြောပြမယ်မတော်ကျွန်မကလေစီစုံစီစစ်စစ်သုံးတယ်ထူးမြေပဲစီကစုံစီစစ်စစ်သုံးတယ်နောက်တစ်ခုကျွန်မဒီဒီဟာကြော်ပြီးတော့ဟိုဟာပြန်ကြော်တာမျိုးလုံးဝမလုပ်ဘူးပြန်ကြော်စီ
လုံးဝမတော့ဘူးကျမနော်လက်ဆောင်ကဆွဲကြိုးပေးဘူးလားပေးမယ်ညီမလေးအကုန်ပေးမှရော့ယူလိုက်ယူစမ်းညီမလေးအကုန်ယူနော်ကျမရဲ့အစားတောက်တွေကိုကျမချက်တဲ့အချိန်မှာကျမအိမ်မှာစားတယ်လို့မျိုးခယူစီဆိုလို့ရှိရင်ကျမမဂါရှက်ခယူစီပဲတုံးတယ်ငံပြားကြီးငါမြည်ဆိုလို့ရှိရင်မက်ဂါရှက်ငံပြာရည်နဲ့ချက်ပေးတာမက်ဂါရှက်ငံပြာရည်နဲ့တုံးပေးတာเนาะနောက်တစ်ခုကျမရဲ့ဒီဟင်းပွဲတွေမှာအချုံမုတ်လုံးဝမတုံးဘူးအချုံမုတ်လုံးဝမတုံးဘူးငါကျမရဲ့ဟင်းတွေကိုစားပြီးတဲ့လူတိုင်းသိတယ်တန်တန်ရှင်းရှင်းတက်တက်ရရနဲ့တေးသေးချာချာကိုစားတယ်လို့ချက်ပေးတယ်เนาะချက်ပေးတယ်အဲ့တော့ကျမရဲ့အစားအသောက်တွေကျမတန်ဖိုးထားတယ်အဲ့လိုတန်ဖိုးထားတာဖြစ်တဲ့အတွက်ကျမရဲ့အစားအသောက်တွေနဲ့ပတ်သက်ပြီးတော့မှကျမရဲ့ခလေးတွေပစုံတစ်ခုမာရင်လောက်လိုက်လို့ရှိရင်ကျမကလေမုံမီးလောင်တယ်လို့ဖြစ်တာ။ကြံတဲ့ကိစ္စဆိုကျမခွင့်လွတ်တယ်။ကျမရဲ့ဟင်းပွဲနဲ့ပတ်သက်ပြီးတော့မှအဲ့လိုမျိုးတလွဲလောက်လိုက်လို့ရတော့လေအမလေးငကြီးကြက်တိုက်60ချင်းဆက်ချက်က2000ခွဲပါအမ2000ခွဲပါရှင်။နော်။နော်။အဖနဲ့လိုက်လွင့်ပေးပါအောင်နဲ့အမလေးဟုတ်ကဲ့ကျမဒီတောက်ကြကြာတာပရိတောက်ကြစနစ်တနေ့ကနေဆိုလို့ရှိရင်ကျမမအားဘူး။အဲ့ဒါကြောင့်မို့အဆက်မစားအချိုပါရလေအမဒီဟင်းကလေဒီဟင်းကအဲ့လိုမျိုးကြီးဆက်ပြေးလာနေအောင်မချက်ထားဘူးခပ်ပြင်းပြင်းလေးပေါ့နော်စားလိုက်တာနဲ့ထမင်းမိန်ုံလေးပဲကျမကဆက်ထားပေးတယ်နော်ထမင်းကလေကျမဆက်ထားပေးတာငရုတ်တီးကိုဆက်ထားပေးတာလေထမင်းမိန်ုံလေးပဲဆက်ထားပေးတယ်ဘာဖြစ်လို့လဲဆိုတော့ငရုတ်တီးကလူတိုင်းမစားနိုင်ဘူးလေအဲ့တော့ကျမငရုတ်တီးတောင်းလေးတွေထည့်ထားပေးတယ်ငရုတ်တီးအရန်ကြိုက်တဲ့လူကအဲ့ငရုတ်တီးလေးကောက်ဝါလို့ရအောင်လို့အဲ့တော့အမတို့စားလို့ရတယ်နော်စားလို့ရတယ်အဲ့လိုမျိုးဟာမစားနိုင်အောင်ဟိုမထိနိုင်အောင်မစားနိုင်အောင်လုပ်ပေးထားတာတခုမှမရှိဘူးကျမရဟာလေเนาะမမတို့ကဲအဲ့တော့မမတို့ကျမခြုံငုံပြီးတော့မှနောက်ဆုံးပြန်ပြောပါမယ်เนาะကျမဒီတစ်ပတ်ရောင်းချပေးမယ်စနေနေ့မှာလဲကျမရဲ့အိမ်မှာရောင်းပေးမယ်ဟင်းပွဲကြီးလဲကျမ special အခု order ဟိုပါလေးလုပ်ထားတယ်เนาะမီးမလာဘူးမီးမလာဘူးမလဲရေးမီးမလာတာ inverter မီးမလာဘူးအမကြီးမီးကပြက်သွားပြီမီးကိုတော့ပြောမနေနဲ့တော့မီးကိုတော့ဟိုအဖေစိတ်ညစ်တာလည်းမပြောနဲ့လေနော်အာကောင်ခွဲစိတ်ထားရတယ်တဲ့ဩဟုတ်လားအမအဲ့ဒါဆိုမလေးလေးကြီးမစားနဲ့နော်အဲဒီငရမ်းချောက်အဖုတ်ကလေးပါလေးပဲစားမန်းလေးပို့ပါလေအချောက်အချမ်းနေမန်းကလေးပို့ပါလေရှင်အချောက်အချမ်းနေအကုန်လုံးမန်းကလေးပို့ပါလေနော်အချောက်အချမ်းနေမန်းကလေးပို့ပါလေငရုတ်တီအလော်မုံရပါသေးတယ်အမငရုတ်တီအလော်မုံကတော့9000ပါကျမရဲ့အလော်မုံကဖလန်ဖြူမပါဘူးအညာမပါဘူးနော်9000ပါရှင်နောက်တစ်ခုဒီမှာခွဲချမ်းနော်ခွဲချမ်းလဲအဲ့တိုင်းပဲခွဲချမ်းတပေါင်းမှာဒီမှာဒါဆိုလို့ရှိရင်အပုကိုကြိတ်ထားတာပါနော်အညာလည်းမပါဘူးဒီမှာနော်အပုကိုကြိတ်ထားတာပါနော်အဲ့ဒါကဲအဲ့တော့အမတို့ဒီတစ်ပတ်ရောင်းပေးမယ်ဟင်းပွဲလေးရတော့ကျမကငကြီးကြက်တိုက်နော်ငကြီးကြက်တိုက်ကိုခြင်ဆက်လေးချက်ထားတာပါငရမ်းကြောက်တဘူးလေဟုတ်ကဲ့ပါဒီနေ့9000အထက်ဝယ်ယူတဲ့လူတိုင်းကို20နဲ့2ယောက်ကိုကျမကအဲလက်ဆောင်တပေါင်းခွဲတာလက်ဆောင်ထည့်အိမ်မှာဖြစ်ပါတယ်နော်စိတ်သားကြောက်လေးလည်းရပါတယ်စိတ်ငွားစီစံကျမရဲ့စိတ်သားကြောက်ရပါတယ်နော်တပူကို2000ပါရှင်တပူကို2000ပါရှင်ငကြီးကြက်တိုက်ဟင်းပွဲတပွဲတဲ့ငကြီးငရမ်းချောက်တပူတဲ့ဟုတ်ကဲ့ပါဒေါ်တင်ညိုကြီးအဲ့ဒါဆို9000ပြည့်သွားပြီ9000နဲ့အထက်စွန်းသွားအောင်ဒိန်ချင်လေးတပူထည့်လိုက်9000အထက်ဝယ်ယူတဲ့လူတိုင်းကို20နဲ့2ပူ20နဲ့2ပူပြည့်သွားရင်တော့မရတော့ဘူးပေါ့နော်ကျမအပေါ်ကနေပြီးတော့မှဟွာလောက်မှာပါနော်စိတ်ငွားအဆက်ငရမ်းချောက်ငရုတ်တီးလော်တဲ့ဟုတ်ကဲ့ပါရှင်မလေးရှားပို့ပါတယ်မလေးရှားပို့ပါတယ်ချစ်စုလေးပို့တယ်เนาะညီမလေးမလေးရှားတော့ပို့လို့ရပါတယ်အာယုံတင့်နဲ့ပို့တာဖြစ်တဲ့အတွက်အဲ့ဒါကတော့အမရဲရင်နဲ့ပို့တာရဲရင်ကုံစီနဲ့ပို့တာပါเนาะအဲ့ဒါလေးတော့ပို့ပါတယ်ရှင်ကဲအဲ့တော့အမတို့မာယူတဲ့လူတွေကိုကျွန်မ order တွေအများကြီးတက်နေပြီဆိုတော့ကျွန်မမှတ်လိုက်ပါအောင်မယ်အမတို့ဒါတွေတကယ်လို့ delivery ပို့ခါကိုမပေးချင်တဲ့လူတွေကတော့အမတို့ကျွန်မရဲ့အိမ်မှာလာယူလို့ရပါတယ်เนาะကျွန်မရဲ့အိမ်မှာအမှတ်139 36ရက်ကွယ်ဘရင်အောင်လမ်းမပေါ့မြောက်တကုံကျမရဲ့ AAT စားတော့ဆိုင်မှာလာယူလို့ရပါတယ်အဲ့ဒါဆိုတော့ဒလီကမပေးရပါဘူးရှင်เนาะဒါမှမဟုတ်လို့ရှင်เนาะဒလီကပေးရပါမယ်စီစေးလည်းကြီးပါတယ်လမ်းလည်းကျက်ပါတယ်အဲ့တော့ကျမတို့တွေဒလီကပေးတဲ့အချိန်မှာဒလီက3500ပေးလိုက်ရတာကပို့ပြီးတော့အဆင်ပြေပါတယ်ဘာလို့လဲဆိုတော့အဲ့ဒီပစ္စည်းတစ်ခုကိုတွားယူဖို့အတွက်ရှိတဲ့အလုပ်တွေအကုန်ထားပြီးတော့နှစ်နာရီလောက်အချိန်ကုန်ပြီးတော့ကျမတို့ယူရတာဖြစ်တဲ့အတွက်ဒလီလေးနဲ့ယူတာပို့ပြီးတော့မှတက်တာပါတယ်เนาะအမလေးကိုရီးယားပို့ပေးလာတယ်ညီမလေးမဆုရေအချောက်ချမ်းပို့ပေးတယ်ဟင်းအစိုးကတော့စင်ကာပူတစ်ခုပို့ပေးတယ်နော်ဟင်းအစိုးကတော့စင်ကာပူကတော့အေးစေးပဲမနေ့ဒီနေ့ပို့ထားလိုက်ချက်ပြီးတော့မှသူတို့ရေကဲစက်တာလည်းခဲထားပေးတယ်နောက်တနေ့ဟိုဟာနဲ့ကာကိုနဲ့ပါသွားတယ်နောက်တစ်ပတ်ခါဆိုလို့ရှိရင်ရောက်ပြီရောက်တဲ့လူကအဲ့ဒီဘူးကျမရဲ့ဘူးတိုင်းမိုက်ခရိုဝေ့ထဲထည့်ပြီးတော့နွေးလိုက်တာနဲ့โอเคမှာစုပ်ပြေပဲ
เนาะอะลุซ้าลุยาบาบิရှင်แกไอ้รอโกมาโดออร่าลีเนี่ยตัดเนบิဆိုတော့จมไลค์ကလေးကိုပိတ်လိုက်တော့မယ်အမတို့20နှစ်နှစ်ယောက်ကိုလက်ဆောင်ပေးပြီเนาะအောက်ကလူတွေကတော့ပုံမှန်အတိုင်းပဲသွားမှာပေါ့เนาะแกမြန်မြန်လေးလက်မြန်လိုက်ရအောင်เนาะဘာရလဲဆိုတော့မတ်ဆွေတန်းကြော်ရေဒီတပတ်ကဒီငကြီးကြက်တိုက်ကိုခရမ်းကျင်းကြီးနဲ့ခြင်ဆက်ချက်ပါတယ်เนาะတခါမှမမဘူးတဲ့ပြောတာလေးသဘောကျတော့အမြဲကြည့်တယ်တဲ့ကျေးဇူးတင်ပါတယ်အမမလည်းရပါတယ်အမတို့ကြိုက်မှမှာပါမဆန်နိုင်ရင်เนาะရတဲ့အစားအစာအချောက်ပြောပါအောင်ဆိုတော့အချောက်ကစိတ်မွအဆက်ကြောအစွန်ချောက်ငံပြာရီကြောငရမ်းချောက်ငရမ်းချောက်ရဲ့စိတ်မွစီစမ်းရဲ့လေးမျိုးအချောက်ရှမ်းရပါတယ်နော်အမလာယူမယ်နော်တဲ့လာယူပါရှင်အဲ့ဒါဆိုကျွန်မအမတို့တလီကတ်တက်တာပါတယ်နော်အဲအားလုံးပဲမင်္ဂလာရှိတဲ့ညလေးဖြစ်ပါစေကျေးဇူးအများကြီးတင်ပါတယ်ကျွန်မတကယ်တော့ဒီတစ်ပတ်ကိုနားမယ်လို့စိတ်ကူးပေမဲ့ကျွန်မရဲ့တပည့်ကျော်ပဲလောရနေပြီးတော့မှကျွန်မကိုလက်စွမ်းပြလိုက်တာဖြစ်တဲ့အတွက်ကျွန်မဒီတစ်ပတ်မှာတလီပြန်ရောင်းရခြင်းဖြစ်ပါတယ်เนาะအဲ့တော့အမတို့ဒီဟင်းကိုစားလိုက်ရတာဖြစ်တဲ့အတွက်ကျွန်မရဲ့တပည့်ကျော်ပဲလောဒီညားနေပြီးတော့ကျေးဇူးတင်လိုက်ကြပါရှင်သူလှုပ်လိုက်လို့ကျွန်မဒီလိုချက်ရတာအားလုံးပဲ good night ပါရှင်